ချစ်လာစွာသောတမန်မိတ်ဆွေပါရာသူပေါင်းတို့ဒီကနေ့အောက်တိုဘာ18ရက်နေ့တောက်ချာနေ့ဖြစ်ပါတယ်ဒီကနေ့ဖတ်ရှုရမယ့်တမန်ကျမ်းစာယောရှုမတ်စာအခန်းကြီး24ခန်းငယ်1မှ23ရှင်မာသေဦးအခန်းကြီး19ခန်းငယ်3မှ12အထိဖတ်ကြားမှာဖြစ်ပါတယ်ဒီကနေ့ကြားခဲ့ရတဲ့ဧဝံဂေလိကျမ်းစာကတော့လင်မယားကွာရှင်ပြက်ဆဲခြင်းအကြောင်းနဲ့ပတ်သက်ပြီးကြားခဲ့ရတာဖြစ်ပါတယ်။ဖာရိဇေယူးကတခင်ယေရှုကိုမေးတယ်။မိသည့်အကြောင်းကြောင့်မဆိုလင်မယားကွာရှင်အပ်ပါသလားဆိုပြီးမေးခဲ့ပါတယ်။အဲ့ဒီမေးခွန်းကိုကြားတော့တခင်ယေရှုရဲ့ယက်တီချက်ကလုံးဝမပြောင်းဘူး။ကပ္ပာဦးကရှိခဲ့တဲ့စကားအတိုင်းပြန်ပြောခဲ့တယ်။ကဘာဦးကလူသားကိုဖန်ဆင်းကြတဲ့ကပြောခဲ့တဲ့စကားအတိုင်းပဲယက်တီခဲ့တယ်။ယောက်ျားသည်ကိုမိဘကိုစွန့်ပြီးကိုခင်ဘူး၌မြည်ဝဲသဖြင့်ထိုသူနှစ်ယောက်တို့သည်တသားတကူသည်ဖြစ်ရမည်ဆိုပြီးယက်တီပြောဆိုလိုက်ပါတယ်။ဖျားသခင်ဖက်ဆက်သောအရာကိုလူသည်မခွဲခွာစေနှင့်။ကက်သလစ်သာသနာတော်အနေနဲ့တန်ဖိုးထားတဲ့အထက်မှာလက်ထထိန်များခြင်းဆက်ကရမင်တူတပါးလည်းပါဝင်ပါれခေါ်ရမှုခြင်းအမျိုးမျိုးရှိတယ်ယဟန်သီလရှင်မဖြစ်ကြဘူးဆိုရင်အေတောင်တဲ့ဘဝခေါ်ရမှုခြင်းကိုရွေးကြမှာပဲဒီလိုရွေးချယ်ပြီးလျှောက်လန်းတဲ့အခါမှာတချို့ကယဟန်သီလရှင်ခေါ်ရမှုခြင်းပို့ပြီးတာလုံမှာပဲလို့ထင်စရာဖြစ်တယ်တကယ်တော့အဲ့လိုမဟုတ်ပါဘူးဆက်ကရမင်တူရဲ့အချိုးအစားဟာတန်သူဖြစ်ပါれဒါပေမဲ့ကိုဘယ်ခေါ်ရမှုချင်းကိုရွေးခဲ့တယ်လဲဆိုတဲ့အပေါ်မှာအဲ့ဒီခေါ်ရမှုချင်းရဲ့အနိဒါရကိုပေါ်လွင်စေဖို့လိုအပ်ပါれဒါကြောင့်မလို့တချို့လူတွေကပြောပါတယ်ယဟန်ဖြစ်တာမခက်ဘူးတဲ့ယဟန်ဘဝဖြင့်ကြင့်ကြံနေထိုင်ဖို့ခက်ခဲတယ်သီလရှင်ဖြစ်ဖို့မခက်ဘူးသီလရှင်ဘဝဖြင့်ကြင့်ကြံနေထိုင်ဖို့ပိုပြီးမှခက်တယ်အေးထောင်ကြတာမခက်ဘူးဒါပေမဲ့အေးထောင်ကြပြီးအေးထောင်တဲ့ဘဝကိုတည်ဆောက်ဖို့အတွက်ပုံပြီးမှခက်ခဲတယ်လို့ပြောကြတာတကယ်မှန်ပါတယ်နှစ်ခုစလုံးကဆက်ကပ်ခြင်းပါပါတယ်ယဟန်သီလရှင်ကလည်းပါရာတူတွေအတွက်ကိုယ့်ကိုယ်ကိုဆက်ကပ်ရတယ်လို့အေးထောင်တဲ့ဘဝကလည်းမတူညီတဲ့လူနှစ်ဦးကြားမှာရှိတဲ့နာလေမှုချစ်ချင်းမြတ်တာအဖြစ်အချင်းချင်းဆက်ကပ်နေကြရှင်တန်ကြရတာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဘဲခေါ်ရမှုချင်းပဲဖြစ်ဖြစ်ကိုခံယူထားတဲ့ဘဝအတိုင်းသစ္စာရှိရှိကြင့်ကြံသွားမယ်ဆိုရင်တော့ကြည်စုတော်စီစဉ်နေမှာပဲဖြစ်ပါတယ်။ယခုခေတ်လူငယ်တွေဖျားကြောင်းလာပြီးတော့လက်ထက်ချင်းခံယူပြီးပေါင်းသင်းဖို့အားနည်းလာကြတယ်။ဘာကြောင့်လဲလို့မေးကြည့်တဲ့အခါမှာမြဲပါမလားနေနိုင်ပါမလားအခန့်မသိလို့တခုခုဖြစ်သွားရင်ငါတို့ကကွဲပြီကိုတော်မြတ်မပင့်ရတော့ဘူးလို့ကြိုတင်စဉ်းစားပြီးမှကြိုတင်စိုးရင်ထားပြီးမှလက်မထက်ကြဘူးဒါကြောင့်မလို့လက်မထက်ပဲနေကြည့်တာကောင်းပါလေလေဆိုပြီးစဉ်းစားလာကြတယ်လက်မထက်ခင်ကလေးကကွဲမလားမသိဘူးလို့စဉ်းစားနေမှတော့ပင်မြဲပါမလဲဒါကြောင့်မလို့အတင်းတော်ကတော့မြဲမမြဲပေါင်းသိမ်းကြည့်ပါလို့တော့အားမပေးဘူးဖျားရခင်ကိုယုံကြည်အားကိုးပြီးလက်ထချင်းမြချင်းဆက်ကရမင်တူခံယူပြီးပေါင်းသိမ်းကြပါလို့ပဲအားပေးတယ်လက်ထချင်းမြချင်းခံယူရဲဆိုတာစိတ်ရှင်းဖို့လိုတယ်တန်တရားရှင်းဖို့လိုတယ်တင်တို့ကြည်ဖြူရဲ့ရောစွာနဲ့တူဥပတူစက်ကက်ကြမယ်လို့ခံယူချက်ရှိပြီးဖျားရှိလူရှိမှာလာရောက်ဆက်ကရမင်တူခံယူရင်ကွဲပါလို့ပြောရင်တော့မှမကွဲကြပဲနဲ့ငွေကျူပလီရွှေကျူပလီကိုလည်းကျင်းပနိုင်ကြမှာပဲဖြစ်တယ်။ဒါကြောင့်မလို့အေးတော်ပြုတော့မယ်ဆိုရင်အနှုတ်တဘောဆောင်တဲ့အတွေးတွေကိုခေါင်းထက်ကနေထုတ်ပစ်ဖို့လိုအပ်ပါတယ်။အဲ့ဒီလိုထုတ်နိုင်ဖို့အတွက်ပြင်ဆင်ချိန်ပေးတယ်။အချိန်ယူပါတံပိုးထားပါလေးလာပါဆိုပြီးမှတုံတင်ပေးပါတယ်
အဲ့ဒီလိုအချိန်ယူတယ်ပြင်ဆင်တယ်ဆိုရင်ကွဲမယ်ဆိုတာဖြစ်ဖို့အလားအလာနေသွားပြီယခုကွဲနေတာများတယ်ဆိုတာအခုတွေ့တယ်အခုကြိုက်တယ်လိုင်းပေါ်ကနေတွေ့ပြီးမှချိန်ကြိုက်ကြတာကိုဆုံးဖြတ်ချက်ချပြီးလက်ထပ်လို့အဲ့ဒါတွေကြောင့်ကွဲတာများနေတာပဲဖြစ်ပါတယ်တော့ဒါကြောင့်မလို့လူငယ်များအနေနဲ့ကောက်ကောင်းလေးပြင်ဆင်တယ်အချိန်ယူတယ်လက်တထိမ်မြခြင်းဆက်ကရမင့်တူရဲ့အတိတ်ပဲကိုနားလည်တယ်ဆိုလို့ရှိရင်တော့ကွဲဖို့မဖြစ်နိုင်တော့ဘူးဒါကြောင့်မလို့ဘယ်ခေါ်ရမှုချင်းကိုနေတက်တယ်ကောင်းကောင်းလေလာပါရွေးချယ်ပါတခုခုမှားသွားရင်ဘယ်ခေါ်ရမှုချင်းမှအတိပြန်မဖြစ်ဘူးဟောဒါကြောင့်မလို့ဖျားရှင်ကအေတောင်ကွဲတာကိုတော့မလိုချင်ဘူးအေတောင်ကွဲတာကိုလည်းခွင့်မပြုဘူးလက်ထထိုင်များချင်းဆက်ကရမင့်တူခံယူပြီးပြီဆိုလို့ရှိရင်တဘာဝစာဩတပံတသက်သောပေါင်သင်သွားကြမှာဖြစ်ပါတယ်လို့ဘုရားရှင်ကအားပေးပါတယ်ဘုရားသခင်ကောင်းချီးပေးပါစေ